လိုင်းပေါ်မှာအရန်တွေကိုနာမည်ကြီးပြီးတော့ trend ဖြစ်နေတဲ့အမေခောက်မာလာထုံဆက်လေးကိုပေါ့နော်ဒီနေ့စားဖြစ်တယ်တောင်ကူမှာအဲ့ဒီညီမလေးကလှုပ်ရောင်တာပေါ့နော်အဲ့တော့သူလှုပ်ရောင်ရင်းနဲ့အမရေတဲ့ညီမရဲ့ဘူးလေးကိုတဲ့လက်ဆောင်လေးပေးခြင်းလို့တဲ့ review လေးပေးပေးပါအောင်ဆိုပြီးတော့ပို့လာပြီးတဲ့အတွက်ပေါ့နော်အဲ့ဒီအမေခောက်လေးကိုစပြီးတော့ try ကြည့်ပါတယ်ဒါလည်းညီမအတွက်ပထမဆုံးပေါ့နော်စားဖူးတဲ့အရသာပဲပေါ့နော်အဲ့တော့ဒီအရသာလေးဘယ်လိုရှိလဲဘယ်လိုမျိုးစားကောင်းလားမကောင်းလားဆိုတာကိုပြောပြပေးမယ်နော်ဘူးကတော့အမြင့်နဲ့အများကြီးပါတယ်ပေါ့နော်ကဲအဲ့တော့ဒီမှာစစားကြည့်လိုက်တဲ့အခါမှာပေါ့နော်သူ့ရဲ့အရသာလေးကဘယ်လိုပြောမလဲအမဲခောက်ကလေးကလေကျွတ်ကလေးပြီးတော့သူအထဲမှာလည်းနှမ်းလေးတွေပါတယ်ပေါ့နော်ဂျယ်လီပုံစံမျိုးလေးပေါ့နော်သူ့ရဲ့ texture လေးရပါတော့အဲ့ဒါကိုမှသူအမွှေးကြိုင်မာလာအမွှေးကြိုင်လေးနဲ့ဆက်ကလေးထုံကလေးပေါ့နော်အထုံတို့အဆက်တို့မကြိုက်ရင်တော့မမစားနဲ့ကဲပြီးအဲ့ဒါလေးတွေကြိုက်တယ်ဆိုရင်တော့စားတဲ့နေမှာပါတယ်ပေါ့နော်နောက်တစ်ခုကကျမအညှီဆိုအရန်ကြောက်တယ်ပေါ့နော်အဲ့တော့ဘယ်အညှီမှလက်မခံဘူးဒါပေမဲ့ဒီအမေခောက်ကကြတော့မညှီပဲနဲ့ပေါ့နော်သူကအမွှေးကြိုင်များများလေးနဲ့လှုပ်ထားတယ်ဆိုတော့ပေါ့နော်စားလို့တော်တော်အဆင်ပြေတယ်ဒီညီမလေးဒါလက်ရမှန်မှန်လေးနဲ့လှုပ်မယ်ဆိုလို့ရှိရင်တော့ဒီဟေဘူးလေးကပေါ့နော်အပြင်းပြေစားလို့လည်းကောင်းတယ်ထမင်းနဲ့စားလို့လည်းကောင်းတယ်လို့တော့ညီမကတော့ထင်နေပေါ့နော်ညီမစားတာကတော့လုံးဝရှူရှဲပွင့်ထက်အိုးချွေးတွေပါပြန်နေပေါ့နော်စားလို့ကလည်းဆက်ပြီးဆိုရင်ရက်လို့ကမရတော့ဘူးပေါ့နော်တယောက်နဲ့တယောက်အကြိုက်ကမတူနိုင်တာမလို့ဒီလိုပဲတစ်ခါတလေစမ်းစားကြည့်မယ်ဆိုတဲ့လူတွေစမ်းစားကြည့်လို့ရပါတယ်လို့ဒီညီမလေးရဲ့အကောင့်လေးကိုလည်းပြောပြပေးထားပါတယ် line ပေါ်မှာပဲမြင်နေတဲ့ဟာကိုတောင်ကူမှာဒီလိုလေးလှုပ်ရောင်းပေးတယ်ဆိုတော့စားကျင်တဲ့သူတွေအတွက်အရင်အဆင်ပြေပါတယ်လို့ကျေးဇူးတင်ပါတယ်